မဲဆိုင်ခရိုင်မှာပြင်းထန်ရေကြီးမှုအတွက်တာဝန်ရှိတယ်ဆိုတဲ့ social media post တွေစက်တိုက်ထွက်ပေါ်ခဲ့ပြီးတဲ့နောက်မြောက်ပိုင်းတိုင်းရင်းသူပုံစံထုတ်လုပ်ထားတဲ့မဲဆိုင်နှစ်သမီးရုပ်ထုကိုမိုးရံခရိုင်မှာရှိတဲ့ချင်းရိုင်ခေပြိုင်ပကြီးပြရိုက် CCAM ကိုပြောင်းရွှေ့ခဲ့ပါတယ်။လွန်ခဲ့တဲ့သတင်းဘက်ကပြောင်းရွှေ့ခဲ့တာပါ။ထိုင်းအနုပညာရှင်ခရိုင်ဝန်တွန်ချက်ထုတ်လုပ်ထားတဲ့မဲဆိုင်နှစ်သမီးရုပ်ထုကိုရှုမျှော်ခင်ကောင်းမွန်စေဖို့ကြိုးပမ်းမှုအစိပ်ပိုင်းဖြစ်မဲဆိုင်ခရိုင်မှာရှိတဲ့ထိုင်းမြန်မာနယ်စပ်ကရဲ့အရှိမအရင်ကစိုက်ထူထားခဲ့ပါတယ်။ဒီရုပ်ထုဟာမဲဆိုင်ခရိုင်မှာပြင်းထန်တဲ့ရေကြီးမှုရဲ့အကြောင်းရင်းဖြစ်တယ်လို့နက်တွေနဲ့တဘာဝလွန်ဖြစ်ရတဲ့ကိုခိုင်ခိုင်မာမာယုံကြည်တဲ့ဆိုရှယ်မီဒီယာသုံးသူတွေကဖော်ပြခဲ့ကြပါတယ်။အဆိုပါရုပ်ထုမှာကျိန်းစာရှိမနေကြောင်းသက်သေပြဖို့ကြိုးပမ်းမှုအဖြစ်ရုပ်ထုကို CCAM ကိုရွှေ့ထားဖို့အမျိုးသားပကြီးဆရာ Challenge Time Coset ပီတက်ကပကြီးဆရာတွေနဲ့အာဏာပိုင်တွေကိုစက်တမ15ရက်ကမြစ်တာရက်ခံခဲ့ပါတယ်။မဲဆိုင်နှစ်သမီးကမဲဆိုင်ခရိုင်ကိုဝရုံးသုံးကအခြေအနေတွေဖြစ်ပေါ်စေတယ်လို့ပြောဆိုနေတာတွေဟာအထိပယ်မရှိကြောင်း Challenge Time ကFacebook fan page မှာတင်ခဲ့တဲ့ဗီဒီယိုမှာပြောကြားထားပါတယ်။ပြည်သူတွေက YouTube ကိုအပြစ်မတင်ကြဖို့ဒါမှမဟုတ် YouTube ကိုမကြောက်ကြဖို့၎င်းကတိုက်တွန်းခဲ့ပြီးနေသမီးရုပ်ကရေကြီးမှုတွေဒါမှမဟုတ်တခြားသောဘေးအန္တရာယ်တွေကိုမဖြစ်စေနိုင်ဘူးလို့ဆိုပါတယ်။ချီရိုက်မှာပြုလုပ်တဲ့အပြစ်ပြဆိုင်ရာခေပြိုင်ပကြီးပြပွဲဖြစ်တဲ့ Thailand PNA ကိုမြင့်တင်ဖို့ဖန်တီးခဲ့တဲ့မဲဆိုင်နေသမီး YouTube ဟာ Social Media Post တွေရဲ့ပြစ်မှတ်ဖြစ်လာခဲ့ပါတယ်။နေကယ်တွေကမဲဆိုင်ရေးကြီးမှုအတွက် YouTube ကိုအပြစ်တင်ခဲ့ပြီးတဲ့နောက်အဲဒီ YouTube ကိုပြရိုက်ကိုပြောင်းရွှေ့ခဲ့ပါတယ်။